အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ Java programming ကိုစပြီးတော့လေ့လာကြမယ်အဲ့တော့ Java programming ကိုစပြီးတော့လေ့လာဖို့အတွက်ဆိုရင်ကျွန်တော်တို့ IDE တွေကျွန်တော်တို့ software တွေလိုအပ်တယ်နော် JDK file တွေလိုအပ်တယ်နော်အဲ့တော့ကျွန်တော်တို့လိုအပ်တဲ့ file တွေကဘာတွေလဲဆိုတာကိုအရင်ဆုံးကြည့်အောင်နော်အဲ့တော့ကျွန်တော်တို့ Java programming လေ့လာဖို့အတွက်ဆိုရင်ကျွန်တော်တို့ software installation လုပ်ရအောင်နော်ဘယ်လိုဘာ file တွေကို installation လုပ်ရမှာလဲဆိုတာကိုတစ်ချက်ကြည့်အောင်နော်ကျွန်တော်တို့ကဒီ Java programming လေ့လာမယ်ဆိုရင်ကျွန်တော်တို့ JDK ဆိုတဲ့ file ကို install လုပ်ရမယ်နော်နောက်တစ်ခါအနေနဲ့ဗာလဲဆိုတော့ကျွန်တော်တို့ကနော်အဲ့ဟို IntelliJ IntelliJ ဆိုရဲနော် IDE ကိုကျွန်တော်နော် install လုပ်အောင်နော်ဒီကောင်လေးကတော့ IDE ဆိုတာကကျွန်တော် software နော်ကျွန်တော်အသုံးပြုမဲ့ software ဒါကတော့ကျွန်တော် file ဖြစ်တယ်နော်ဒီကောင်ရဲ့အရှိကောက်လေးကဗာလဲဆိုရင်ကျွန်တော်တို့ Java development TOOL နော် Java development kit လို့ခေါ်ရနော်Java development kit နော်ဒီ IDE ရဲ့အရှိကောက်ကတော့ဘာလဲဆိုရင်ကျွန်တော်တို့integrated GRATED integrated DEVELOP MENT development ENVIRON MENT environment လို့ခေါ်နော်ကျွန်တော်တို့ရေးချင်တဲ့ကျွန်တော်တို့ software ရေးမဲ့နော်ကျွန်တော်တို့ developer တွေသုံးတဲ့နော်သုံးတဲ့လိုအပ်ချက်တွေအကုန်လုံးကိုစုပြုံပြီးတော့ထည့်ပေးထားတယ်လိုအပ်ချက်အကုန်လုံးကိုတနည်းအားဖြင့်မှာစုပြုံပြီးပေါင်းစပ်ပေးထားတဲ့ဟာကိုဘာလို့ခေါ်လဲဆိုရင်ဒီ environment လို့ခေါ်ရပါတော့ environment တစ်ခုနော် neighbor တစ်ခုပေါ့နော်ကျွန်တော်အသုံးပြုခြင်းတဲ့အရာအလုံးကိုတနေရာထဲမှာစုပေးထားတာကိုဘာလို့ခေါ်လဲဆိုတော့ integrated development environment လို့ခေါ်တယ်နော်JDK ဆိုတာကဘာလဲဆိုတော့ကျွန်တော် Java code တွေနဲ့အလုပ်လုပ်မဲ့ကောင်တွေကိုနော်တွားပြီးတော့အလုပ်လုပ်အောင်လို့နော် Java နေပြီးတော့ဘာလုပ်ပြီးလဲဆိုတော့ထောက်ပံ့ပေးမဲ့ file တွေပေါ့နော်အဲ့ဒီ file လေးတွေဘာလို့ခေါ်လဲဆိုတော့ Java development kit နော် JDK file တွေလို့ခေါ်တယ်နော်ဟုတ်ပြီအဲ့ဒါဆို JDK file တွေရှိရဆိုရင်ကျွန်တော်တို့ကဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်တို့ရေးသားထားတဲ့ file တွေကိုတခြားဆက်မှာသွားပြီးတော့ run လုပ်ရနော်အဲ့ကျွန်တော်နောက်တစ်ခုကရှိသေးတယ် JDK နဲ့သဘောတရားချင်းတူရရှိတယ်အဲ့ဘာလဲဆိုတော့ JI နော်သူကတော့ဘာလဲဆိုတော့Java ရဲ့ Java RUN runtime runtime ENVIRON MENT နော်MENT Java runtime environment လို့ခေါ်တယ်နော်ဒီ JDK file ရှိရင်မရှိဘူးဆိုရင်ကျွန်တော် JIE file ရှိတယ်ဆိုရင်ကျွန်တော်ရဲ့ဒီ Java code တွေကိုတခြားတစ်ယောက်ကနေတွားပြီးတော့ run လုပ်ရတယ်ပေါ့နော်အလုပ်လုပ်လို့ရတယ်ဒီ JDK file တွေကကျွန်တော် developer တွေအတွက်လိုအပ်တယ် JIE file တွေကတော့အသုံးပြုမဲ့သူတွေမှာရှိရမယ် file ပေါ့နော်ဒါ JIE file နော်အဲ့တော့ကျွန်တော်တို့ကဒီအခုလောလောဆယ်ကျွန်တော် developer အနေနဲ့ဒီ JDK ကိုထည့်လိုက်မယ်ဆိုရင်ဒီ JIE ကလည်းဘာဖြစ်လဲဆိုတော့သူထဲမှာအလိုလျောက်ပါဝင်နေမှာဖြစ်တယ်နော်အဲ့ကျွန်တော်တို့ကအဲ့ဒါဆိုရင်ကျွန်တော်တို့တွားပြီးတော့ installation တွားလုပ်ရအောင်နော်This could be us. So back to what I was saying. Could be us. အဲ့တော့ကျွန်တော်ကြည့်အောင်ကျွန်တော်ဒီ browser တွေကိုလာမယ် browser တွေကိုလာပြီးကျွန်တော်ဒီမှာဘယ်လိုရှာမလဲဆိုတော့ JDK download လို့ရှာမှာနော် JDK download လို့ရှာလိုက်ပါရှာလိုက်ရင်ကျွန်တော်ဒီမှာ Java downloads Oracle ဆိုတဲ့ website တွေသူကဘယ်ကပိုင်တယ်ဆိုတော့ကျွန်တော် Oracle ဆိုရဲနော် company ကနေပိုင်တယ်နော်ဒီ Java အခုရဲ့အနည်းပညာနော် Java အနည်းပညာဘယ်ကပိုင်တယ်ဆိုတော့ Oracle ကနေပိုင်တော့ကျွန်တော်ဒီ website တွေကိုသွားလိုက်ပါအဲ့ကျွန်တော်မှာဒီလိုပုံစံလေးတွေ့တယ်နော်အဲ့ဒီမှာဘာတွေ့မလဲဆိုတော့ Java 17 available now နော် sorry ဒီမှာဒါပါလဲဆိုတော့ accept all လို့နှိပ်လိုက်ပါနော်ပြောဒီမှာဘာတွေ့မလဲဆိုတော့ Java 17 available now သူကကျွန်တော်တို့ဒီကောင်လေးရဲ့ version အမျိုးအစားပါလဲဆိုတော့ကျွန်တော်ဆောက်ထွက်ခြင်းတော့ 1.8 လို့ပါတော့အဲ့လိုသဘောတရားနဲ့ထွက်တယ်နော်1.8 1.9 နော် 1.7 1.5 ဆိုကြတယ်နော်အဲ့ကနေပါလဲဆိုတော့ 1.5 ဆိုရင်ကျွန်တော် Java version 5နော်1.8 ဆိုရင် Java version 8နော်အဲ့လိုမျိုးသွားတယ်အခုနောက်ပိုင်းသူကဒီ Java ကဟို10ကျော်လာပါဘောနော်10 17အဲ့လိုမျိုးဖြစ်သွားတယ်နော်10 17 12 13နော်15အဲ့လိုမျိုးဖြစ်လာတဲ့အခါမှာကျွန်တော်တို့ကဒီလိုမျိုး Java 17ဆိုပြီးဖြစ်သွားတယ်ကျွန်တော်ဒီကောင်လေးကိုကြာတော့ကျွန်တော်တို့ဒီ Android Studio ဆက်ပြီး Android ရေးမယ်ဆိုရင်ကျွန်တော်ဒီကောင်လေးတွေကနော်ဟိုသုံးဖို့အဆင်မပြေဘူးကျွန်တော် Flutter နဲ့ပဲရေးကျွန်တော်တို့ဒီဘာပဲရေးပေါ့နော်ဒီ Android Studio နဲ့ပဲကျွန်တော်တို့ Android code တွေပဲရေးနော် Java နဲ့ Android ရေးတာပဲဖြစ်ဖြစ်ဒီ Java 17နဲ့ကအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ကဘာလို့အသုံးပြုမလဲဆိုတော့JDK 1.8 ဆိုရကျွန်တော် JDK 8ဆိုရကောင်အသုံးနော်အဲ့ဒီကောင် JDK 8ကိုလိုချင်ကျွန်တော်အောက်ကိုဆွဲလာခဲ့ကျွန်တော်ဒီမှာနောက်တစ်ခုရှိတယ်ဒီမှာကဘာလဲဆိုတော့Java SE 11နော်ကျွန်တော်အကောင်လေးလည်းမသုံးဘူးတော့ကျွန်တော်ဒီဘက်က Java 8ဆိုရကောင်လေးကိုလာနော်Java 8ဆိုရကောင်လေးကအခုကျွန်တော်သုံးမဲ့ကောင်သူ့မှာလည်းသူကဟိုကျွန်တော်တို့ဟို update တွေ Java 8ကိုပဲထွက်ခဲ့ကြတော့ကြာပြီဒါပေမဲ့သူက update တွေတောက်လျှောက်ပြီး Java 8ကိုပဲ update ပြီးတာအခုဒီမှာဆိုရင် update နယ်ဘက်က311ဆိုပြီးဖြစ်တယ်နော်ကျွန်တော် set ထဲမှာရော install တင်ထားတာ301ပဲတင်ထားတာအခုဒီမှာ311ဖြစ်တယ်နော်
ဒီကောင်လေးကိုကျွန်တော် down မယ်နော်ကျွန်တော် JDK 8ကို down မယ်ဒီ sampling ကို down ခြင်းလည်းရတယ် sampling ကတော့ကျွန်တော်ဒီ basic လေ့လာမယ်ဆိုရင်တော့အဆင်ပြေနော်အဆင်လည်းပြေတယ်ကြည့်ရလည်းကောင်းတယ်ကျွန်တော် file ဝင်ရှားရလည်းအဆင်ပြေနော် JDK 8ကတော့ဒါကျွန်တော်ဒီနောက် Android လေ့လာဖို့အတွက်ပါကြိုတင်ယူရပြီးတော့တစ်ခါ down လိုက်တာဒီ file ကိုလည်း down hope file ကိုလည်း down နှစ်ခုစလုံး down ရင်လည်းအဆင်ပြေတယ်နှစ်ခုစလုံးကို install တင်ထားရင်လည်းအဆင်ပြေပါတယ်နော်ကျွန်တော်ဒီမှာတစ်ခါလေးထည့်ပြီးပြောလိုက်မယ်နော်နှစ်ခုစလုံးကိုတစ်ခါလေး install တင်လိုက်လည်းအဆင်ပြေပါတယ်ကျွန်တော်ဒီမှာလာမယ်ပြီးတော့ကိုယ့်ရဲ့ set ပေါ့နော်ကိုယ့်ရဲ့ set နဲ့ကိုက်ညီမှုရှိမယ်ကျွန်တော်ဒီ version ကိုယူမယ်နော်ကျွန်တော်ကအခုက Linux သုံးထားတာလား Mac OS သုံးထားတာလားဗောနော်ဒီတခုကကျွန်တော်မသိဘူးဒီ Solaris ကတော့မသိဘူးနောက်က Windows သုံးထားလားကိုယ့် set နဲ့ကိုက်ညီမဲ့ကောင်ကိုသုံးနော်ကျွန်တော်က Windows က64 bit ဆိုရင်ကျွန်တော်ဒီမှာ64 installer ဆိုတာကို down အကယ်၍32 bit ဆိုရင်တော့ကျွန်တော်ဒီကောင်လေးကို down နော်ဒီကောင်လေးက installation ဟိုကျွန်တော် down ဒါလေး down ပါနော် down ဒါလေးတစ်ခုအရင် down ထားလိုက်ဟုတ်ပြီကျွန်တော်တို့ဒီနေ့ရောက်ပြီဆိုရင်ကျွန်တော်ဒီမှာ sign in တောင်းလိုက်မယ်နော် sign in ဆိုတာကကျွန်တော် account ရှိပြီးသားမဟုတ်လို့နော် account ရှိလို့ဆိုရင်ကျွန်တော်ဒီမှာဟို sign up လုပ်ပါနော် account လေးဖွင့်ပြီးတော့ကျွန်တော် down လုပ်ရမယ်နော် sign in လုပ်လိုက်မယ်sign in လုပ်လိုက်တာသူကတစ်ခါတက်ပြီးတော့ဘာလုပ်ပြီးလဲဆိုတော့ JDK ကျွန်မ8ကို1တစ်ခါတက်ပြီးတော့ download JDK 8လေးကိုကျွန်တော် download လုပ်ရတယ်ခဏစောင့်မယ်နော်စောင့်ပြီးကျွန်တော်တို့နောက်တစ်ခုထပ်ပြီးသွားတောင်းနော်နောက်တစ်ခု download လုပ်ရရှိတာပါလဲဆိုတော့ကျွန်တော်ဒီနော် India ဆိုရယ် IntelliJ ဆိုရယ်ကောင်လေးကျွန်တော် download လုပ်နော်အဲ့ကျွန်တော်ဒီမှာလာပြီးတော့ပါရှာမလဲဆိုတော့ INTELLIJ နော် IntelliJ download ဆိုရယ် file လေးကိုလာပြီးတော့ရှာရနော်ကျွန်တော်တို့အခုဒီမှာဟို JDK 8ကို download လုပ်နေနော်JDK 8ကို download လုပ်တယ်ဆိုတော့ကျွန်တော်နောက်တစ်ခုဘာ download လုပ်လဲဆိုရင်ဟို IntelliJ idea ဆိုရဲ ID ကို download လုပ်နော် INTELLIJ IntelliJ နော် IntelliJ DOWNLOAD download ဆိုပြီးရှာကြည့်လိုက်ပါအဲ့ဒီမှာ IntelliJ download လို့ရှာလိုက်ကျွန်တော်ဒီမှာဟို japanese.com ဆိုရဲအဲ့ company ကပိုင်နေကျွန်တော်ဒီမှာဒီ download link လေးရောက်သွားပြီနော်ဒီကောင်လေးကိုဝင်လိုက်ပါဒီကောင်လေးကိုလည်း download လုပ်မယ်ကျွန်တော်နောက်တစ်ခါ IntelliJ ကိုလည်းကျွန်တော် download လုပ်မယ်နော်ကျွန်တော်ဒီမှာဒီစာမျက်နှာလေးရောက်သွားလိမ့်မယ်နော်ဒီစာမျက်နှာလေးကို web page လေးကိုရောက်သွားပြီဆိုရင်ကျွန်တော်တို့ကဘာကို down လဲဆိုတော့ကျွန်တော်ဒီမှာ version က2မျိုးရှိရနော်ကျွန်တော် ultimate version နဲ့ကျွန်တော်ဒီမှာ community version ဆိုပြီး2မျိုးရှိတယ်ultimate version ကဘာအတွက်သုံးတာလဲဆိုတော့ကျွန်တော် web development လုပ်ဖို့အတွက်သုံးတာပြီး enterprise เนาะကျွန်တော်လုပ်ငန်းအကြီးကြီးမှာသုံးဖို့အတွက်ကိုရည်ညွှန်းပြီးတော့သုံးတယ်เนาะကျွန်တော် Java EE နဲ့ပတ်သက်ပြီးတော့အလုပ်လုပ်ချင်တယ်ဆိုရင်ဒီကောင်လေးကိုသုံးတယ်ဒါပေမဲ့ဒီကောင်လေးကဒီမှာကျွန်တော်30 day trial ရက်30ပဲပေးသုံးတာဖြစ်တဲ့အတွက်ကျွန်တော်တို့အခုဒီမှာကကျွန်တော်တို့ Android development အတွက်လေ့လာမှာရပြီးတော့ဒီ Java အခြေခံပဲလေ့လာမှာဖြစ်တဲ့အတွက်เนาะအခြေခံ basic to intermediate ဘက်ပဲလေ့လာအောင်မှာဖြစ်တဲ့အတွက် Java SE ပဲရေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ file ကို download လုပ်ရမလို့ဒီကောင်နေတာเนาะအကယ်ဒီကောင်ကျွန်တော်တို့ဒီ Java EU လေ့လာခြင်းနဲ့ဆိုရင်ကျွန်တော်တို့ဟိုဟာ Eclipse ဆိုတဲ့ software Eclipse ဆိုတဲ့ software ရှိတယ်เนาะနောက်တစ်ခုကဘာလဲဆိုတော့ဟိုဟာ Japanese ဆိုတဲ့ software တစ်ခုရှိသေးတယ်เนาะအကောင်လေးရေးသွားသုံးလို့ရတယ်ကျွန်တော်ဒီမှာဒီကောင်လေးကို down မယ်เนาะကျွန်တော်ဒီမှာ ehe နဲ့ zip နဲ့ရှိရကျွန်တော် zip file ကိုမတောင်းပါရင်ကျွန်တော် ehe ကိုပဲ down เนาะ ehe ကိုပဲ download လုပ်လိုက်ပါဒီကောင်လေးကဘာ sport ပေးထားလဲ sport ပေးထားလဲဆိုတော့တစ်ချက်ကြည့်အောင်အဲ့ဒီမှာဆိုရင်သူတက်ပြီး download လုပ်ပေးတယ်နော်အဲ့ကျွန်တော်အရှိစာမျက်နှာလေးတစ်ချက်ပြန်သွားဒီကောင်လေးကကျွန်တော်ဘာကို sport ပေးထားလဲဆိုတော့ကျွန်တော်တစ်ချက်ဒီမှာလည်းကျွန်တော်တစ်ချက်ဟို Linux ဆိုရင်ကျွန်တော် Linux အတွက် down နော်ကျွန်တော်ဒီ Windows အတွက်ဆိုရင် Windows အတွက်ကို down ပါကျွန်တော်ဒီမှာ by sport ပေးထားလဲဆိုရင်လည်းကျွန်တော်ဒီဘက်က community version ကကျွန်တော်ဒီမှာဒီဟာလေးပေါ့နော်ဒီကောင်လေးနော်ကျွန်တော်နောက်တစ်ခုရှိသေးတယ်ကျွန်တော်ဒီမှာဟို learn all teachings programming ကျွန်တော်ဒီမှာအဲ့ဟို IntelliJ India EDU ဆိုရဲကျွန်တော်ဒီမှာနောက်တစ် version တစ်ခုထပ်ရှိတယ်နော်ကျွန်တော်ဒီကောင်လေးလည်း down သုံးလို့ရပါတယ်နော်ကျွန်တော်ဒီမှာ download လုပ်တာခဏဆောင်မယ်နော် download လုပ်တာခဏဆောင်မယ်ဒီမှာ JDK ခဏဆောင်မယ်နော်ကျွန်တော်ဒီမှာ download လုပ်တာပြီးသွားပြီနော်download လုပ်တာပြီးသွားပြီဆိုရင်ကျွန်တော်ဒီမှာဒီရဲကိုဝင်ပြီးတော့ကျွန်တော် show in folder ဆိုတာလေးဖွင့်လိုက်ခုနကကျွန်တော်ဒီမှာ download လေးမှာတွေ့တယ်မယ်နော်ဒါမှမဟုတ်နောက်တနည်းနဲ့ဘယ်လိုရှာလို့ရလဲဆိုတော့ကျွန်တော်ဒီမှာdownload တဲ့ကိုလာလိုက်ရင်ကျွန်တော်ဒီမှာတွေ့တယ်မယ်နော်ကျွန်တော် download လုပ်ထားကောင်တွေ့တယ်မယ်ကျွန်တော်အဲ့ကောင်လေးကိုကျွန်တော်နှစ်ချက် click လိုက်နော်နှစ်ချက် click လိုက်ဒီလိုလေးပေါ်လာလိမ့်မယ်နော် Java SE runtime environment ဆိုပြီးပေါ်လာလိမ့် yes နေ
ပြီးရင်ကျွန်တော် next နေမယ်နော်ကျွန်တော်ဒီမှာ nash စနေပဲကျွန်တော်ဒါကဒီ file လေးရှိရတဲ့လမ်းကြောင်းเนาะမှာ Java တွေက program files ထဲမှာJava GTK 1.8မှာ311ဆိုပြီးရှိလိမ့်မယ်เนาะ nash နေအခုဒီမှာကျွန်တော်ဒီမှာinstallation လုပ်တာနေပြီးသွားပြီเนาะ GTK file ကို installation Java development 2K အဲ့ဒါလေး Java development kit ကိုကျွန်တော် installation လုပ်တာနေပြီးသွားပြီเนาะအပြင်ကျွန်တော် close နေလိုက်ပါအဲ့တော့ကျွန်တော်ဒီ GTK file ကိုကျွန်တော် install လုပ်ထားလားမလုပ်ထားလားဆိုတော့ကျွန်တော် set ထဲမှာเนาะကျွန်တော်လုပ်ထားတဲ့ version number ဘယ်လောက်လဲဆိုတော့စစ်မယ်เนาะအဲ့ဒါဘယ်လိုစစ်မလဲဆိုတော့ကျွန်တော် window key နဲ့ R နဲ့ကိုနှိပ်လိုက်အဲ့ဒါပြီးရင်ကျွန်တော်ဒီမှာဒီလို bound လေးပေါ်လာလိမ့်မယ်เนาะအောက်ထဲမှာ CMD လို့ရိုက်လိုက်เนาะအဲ့ကျွန်တော်ဒီမှာ command prompt ကြီးပေါ်လာလိမ့်မယ်เนาะဒါကို command prompt လို့ခေါ်တယ်အဲ့ဒီ command prompt မှာကျွန်တော်ဗာရေးရမလဲဆိုတော့ java minus version လို့ရတယ်เนาะအကယ်၍ကျွန်တော်တို့ကJDK 17ကို down ခဲ့တယ်ဆိုရင် java minus version လို့ရိုက်မယ်เนาะ java နောက်မှာ space တစ်ချက်ချရမယ်ပြီးရင် minus version ဆိုပြီးရိုက်မယ်ပြီးရင် enter ခေါက်မယ်เนาะအဲ့ဒါကျွန်တော်ဒီမှာ installation လုပ်ထားတဲ့ version ကြလာလိမ့်မယ်เนาะကျွန်တော်ဒီမှာက java version 16ကိုကျွန်တော် install လုပ်ထားတာinstall 16ကိုလည်း install လုပ်ထားသေးတယ်เนาะအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုအကယ်၍ဒီနားမှာကျွန်တော်တို့file မတွေ့ဘူးဒါမှမဟုတ်တခြား version ဖြစ်နေတာမျိုးမို့လို့ကျွန်တော်တို့က version ပြောင်းကျင်တယ်ဆိုရင်ကျွန်တော်ဘယ်လိုပြောင်းရလဲဆိုရင်ကျွန်တော်တို့ရဲ့ဒီ computer လေးကိုလာပြီးတော့ဒီလာပြီးရင်ကျွန်တော်တို့ကတနေရာမှာထောက်လိုက်ထောက်ပြီးတော့ properties ကိုနှိပ်နော် properties ကိုနှိပ်ဒီလို font ကြီးပေါ်လာပြီเนาะfont ပေါ်လာရင်ကျွန်တော်ဒီမှာ advanced system setting ကိုနှိပ်ကျွန်တော်ဒီမှာ environment video event ဆိုတာလေးကိုဝင်ပြီးရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့ဒီမှာဘာမရှိဘူးလဲဆိုတော့Java home ဆိုရဲเนาะ Java home ဆိုရဲကောင်မရှိဘူးအဲ့တော့မရှိဘူးဆိုရင်ကျွန်တော်က new ခေါ်ပြီးတော့ကျွန်တော်ဒီမှာလာပြီးတော့เนาะကျွန်တော်capital letter လေးနဲ့ Java home လို့ရိုက်ပြီးကျွန်တော်ဒီနေရာမှာကျွန်တော်တို့ခုနက install လုပ်ထားတဲ့လမ်းကြောင်းတွေကိုသွားเนาะကျွန်တော် C ထဲကเนาะ C ထဲမှာရှိတဲ့ program file တွေကเนาะJava ထဲမှာရှိတဲ့เนาะကျွန်တော်ဒီမှာကျွန်တော် down ထားတာ JDK 1.8311 ရယ်เนาะကျွန်တော်ဒီမှာ debug မှာဆိုရင်debug file ထဲမှာဆိုရင်ကျွန်တော်ရှိသေးတယ်ဆိုတော့နောက်တစ်ခုရှိသေးတယ်เนาะဒီမှာကျွန်တော် JDK 301ရှိရယ်เนาะကျွန်တော် JDK file တွေ down ထားတာအများကြီးပဲเนาะကျွန်တော်ကအခုဘာကိုပြောင်းနေတာလဲဆိုတော့ကျွန်တော်ကဒီကောင်ပြောင်းနေတာเนาะ311ကိုပြောင်းနေတာ311ကိုပြောင်းကျင်တယ်ဆိုရင်ကျွန်တော်311 file ရှိတဲ့နေရာလေးကိုလာပြီးတော့ bin ဆိုတဲ့နေရာလေးကိုလာเนาะကျွန်တော် तू ကဒီ file location ထားတဲ့နေရာမှာကျွန်တော်တို့ဒီပေါ့နော်program file သို့မဟုတ် program file 86ထဲမှာထားပေးလိမ့်မယ်ကြိုက်တဲ့အဆင်ပြေထဲမှာသူထားပေးလိမ့်မယ်ကျွန်တော်တို့ကလိုက်ပြီးကြည့်လိုက်အောင်ပဲအဲ့ထဲမှာဘယ်ရဲဝင်ရမှာလဲဆိုတော့ကျွန်တော်တို့အသုံးပြုခြင်းတဲ့ JDK version ရဲ့เนาะ JDK ဆိုတဲ့ကောင်ရဲ့ bin ဆိုတာလေးကိုဝင်ပြီးတော့အဲ့ဒီပတ်တန်းကြောင်းကို copy ကူ control C เนาะ control C copy ကူပြီးရင်ခုနကကျွန်တော်တို့ဒီမှာလာပြီးတော့ paste လာလို့เนาะ control V ဆိုပြီး paste လာလို့ okay နှိပ်မယ်ပြီးတော့ဒီ password နေရာမှာကျွန်တော် edit လုပ်မယ် edit လုပ်ပြီးတော့ကျွန်တော်ဒီနေရာမှာဘာရှိလဲဆိုတော့ကျွန်တော်ဒီနေရာမှာမရှိဘူးဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ new ခေါ်เนาะ new ခေါ်ပြီးခုနကเนาะ bin ဆိုတဲ့အကောင်ကိုပြန်သွားเนาะသွားပြီးတော့သွားပြီးတော့ကျွန်တော်ဒီမှာ okay နှိပ်ပြီเนาะဒီ bin ဆိုတာပါလဲရရင်မပါလဲရเนาะ okay ဒီနေရာမှာမပါလဲရနောက်တစ်ခါကျွန်တော်ဒီအောက်မှာလည်းလာပြီးတော့ဘာလာလုပ်မလဲဆိုတော့ new ခေါ်ပြီးခုနကလိုပဲcapital နဲ့ JAVA Java home လို့ရေးပြီးခုနကကျွန်တော်ပတ်တန်းကြောင်း control V copy paste ကြအနောက်က bin ကိုဖြုတ်ပြီးတော့ okay နှိပ်เนาะပြီးတော့ကျွန်တော်ဒီထဲမှာရှိတဲ့ပတ်လန်းကြောင်းထဲမှာလည်းလာပြီးတော့เนาะကျွန်တော်ဒီမှာ patch ရှိရ patch ထဲမှာ edit လုပ်ပြီးရင်ကျွန်တော်တို့ခုနကကောင်ရှိလားခုနကောင်ရှိမရှိကြည့်မယ်เนาะ C ကျဲက program file oracle Java patch တယ်เนาะ
ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ new ခေါ်ပြီးခုနကကျွန်တော်တို့ကောင်ကိုပါပြီးတော့เนาะ bin ဆိုတာလေးဖြုတ်ပြီးတော့ okay နှိပ်လိုက်မယ်เนาะ okay နှိပ်မယ်ပြဒီကနေပြီးတော့ okay နှိပ်မယ်ထွက်မယ်เนาะထွက်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ခုနကလိုပဲ window key နဲ့ r နဲ့ကိုထောက် cmd ကိုရွေးเนาะရွေးပြီးကျွန်တော်ဒီမှာဘာလုပ်မလဲ java အသေးစလုံးနဲ့ java java -version ကို version လို့ရိုက်ချလိုက်ရင်ကျွန်တော်ဒီမှာ system ပဲဖြစ်နေเนาะတကယ်ကကျွန်တော် system ပြမှာမဟုတ်ဘူးခုနက 1.8 ပြမှာကျွန်တော်ဒီကောင်လေးကိုကွန်ပျူတာကိုပိတ်ပြီးပြတ်မွေးလိုက်ရင်တော့ရသွားလိမ့်မယ်เนาะကျွန်တော်ခုနကလိုပဲပတ်လမ်းကြောင်းလေးကိုထည့်မယ်ထည့်ပြီးရင်ကျွန်တော်ဘာလို့ပြီးသွားလဲဆိုရင် JDK file ကို installation လုပ်တာပြီးသွားပြီเนาะအဲ့တော့ကျွန်တော်တို့နောက်ဗီဒီယိုကြမှာဒီ IntelliJ ကို install လုပ်တာပြမယ်အဲ install အရင်လုပ်ပြမယ်ပြီးရင် install လုပ်တာပြမယ်เนาะဒီဗီဒီယိုလေးရှေ့သွားဖြစ်တဲ့အတွက်ကျွန်တော်ဒီမှာ JDK file နဲ့ installation လုပ်ပြီးရမှာရက်မယ်เนาะဒီဗီဒီယိုဒီတော့ပါပဲနောက်သင်ခန်းစာကြရင် IntelliJ ကိုထပ်ပြီးတော့ install လုပ်ကြ This could be us. So back to what I was saying. Could be us.